ချစ်ရပရိသတ်ဒီအားလုံးခေတ္တပြုံမိအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါရရှင်ခုနအကယ်ရီလောင်းနည်းနည်းချောင်းဆိုးသွားလို့အနောက်ရှက်ဖြစ်ရင်လည်းတောင်းမှန်ပါတယ်နော်အားရပါတယ်လောင်းဝင်လေနေ့တောင်းဝဲသူအောင်တာပရိသတ်တွေချစ်ပြီးသားပါဟုတ်ကဲ့ပါအရောအခုမိုးရသည်ဆိုလို့ရှိရင်ဒါအရန်ကိုပူပြင်းနဲ့ဒါနွေရသည်ကာလတော့လွှားလာတဲ့ခါမှာအားလုံးကပျော်ရွှင်နေကြတယ်ဘာလို့အေဂျင့်တယ်လीနော်အဲ့တော့မိုးဆက်လေးနဲ့တူတူဒါပရိသတ်တွေအားလုံးနဲ့အေဂျင့်နဲ့လမ်းဆက်နဲ့ခန်းစားချက်ကိုရတာပေါ့ဒါပေမဲ့အဲ့လိုမျိုးရလာတဲ့ခါမှာမိုးဆက်တွေပါလာတာကယောဂါတွေလောင်းဝင်တေးတန်လေးပေါ့လာအောင်ကြည့်ဥပမာဒီတော့ဆရာအနေနဲ့ဆိုလို့ရှိရင်လည်းဒါမိုးဆက်တွေနဲ့အတူဝင်လာတဲ့ယောဂါတွေပေါ့နော်ဒါတွေအထူးသဖြင့်ခံရတာကနုနယ်တဲ့ကလေးလေးတွေပါ။နောက်ပြီးတော့ဒီမိုးရသည်ဆိုလို့ရှိရင် seasonal disease တွေကပို့ပြီးတော့ဖြစ်တတ်တယ်။ဒါနဲ့ပတ်သက်ပြီးတော့မှဒါဆရာဒေါက်တာကျော်စွာဦးပြုမိတော့မြေမြန်တင်ဆက်ပေးတော့မှာဖြစ်ပါတယ်။ဟုတ်ပါတယ်။ယောဂါဆိုရလဲနော်ဒါကကွယ်ခြင်းကကုသခြင်းနဲ့ပို့ပြီးတော့ပေါ့နော်တယောက်တည်းဆိုပေမဲ့လည်းဒီလိုယောဂါတွေမဖြစ်ပွားအောင်ဘယ်လိုမျိုးတွေပြုစုစောင့်ရှောက်သင့်လဲ။ဒါနဲ့ပတ်သက်ပြီးတော့ဆရာကိုမြေမြန်တော့မှာလည်းဖြစ်ပါတယ်။ကြာမင်္ဂလာပါရှင်။မင်္ဂလာပါဆရာ။ဆရာကဒါပရိသတ်နဲ့မရင်ရင်းနေပြီတာပါဟိုဟာ heaven မှာလဲစဉ်တစ်ခါလဲခေတ္တပြုံမင်းလဲလာပြီးသွားပါပြီเนาะဒီတစ်ခါမှာတော့ဒါကလေးငယ်လေးတွေကိုဒီမိုးရသည်မှာပေါ့เนาะဘယ်လိုမျိုးကျမ်းမာရေးဆောက်ရှောက်မှုတွေပြုလုပ်သွားမှာလဲဆိုတာ ਨੇ ပတ်သက်ပြီးတော့ဆွေးနွေးသွားမှာပါဆရာကျပထမအောင်ဆွေးနွေးနေပေါ့เนาะဒီမိုးရင်းမှာပေါ့เนาะဖြစ်ပွားတတ်တဲ့ယောဂါတွေ ਨੇ ပတ်သက်ပြီးတော့အရင်ဦးဆုံးသိချင်ပါတယ်ဆရာချောင်းဆိုတာဟုတ်ချောင်းတော့အဓိကတော့ကျွန်တော်တို့ဟိုဒီရေမတန့်လို့ပေါ့เนาะတောက်တုံးရင်မတန့်လို့ဖြစ်တဲ့ယောဂါတွေဥပမာဖြစ်ကာလဝမ်းယောဂါလို့ဝမ်းပြက်ဝမ်းလျှောလို့တော့ကျွန်တော်ဒီအစားအသောက်ရေမတန်းတဲ့ခံရမှာ type 5လို့ဥရောငန်းဖျားယောဂါတွေအစားသဖြင့်ပေါ့နော်အသေးအောင်တော့ A လို့ဟာဖြစ်တတ်တယ်အဲနောက်တစ်ခုကကျွန်တော်တို့ဒီချင်းကိုက်ချင်းရဆင်းဖြစ်နိုင်တဲ့ဒီသွေးနှုန်တုပ်ကွေးတို့ငှက်ဖျားတို့အဲ့ဒါတွေလည်းကျွန်တော်တို့ဖြစ်နိုင်ပါတယ်အဲနောက်တစ်ခုကကျွန်တော်တို့ဒီယာဒီတုပ်ကွေးပေါ့နော်ခုနကပြောတော့ယာဒီပေါ်တုပ်ကွေးလည်းဖြစ်တယ်အဲပြီးရင်ကျွန်တော်တို့ဒီ viral ပေါ့နော် virus ကြောင့်ဖြစ်တဲ့ဒီတက်ရှုလမ်းကြောင်းဆိုင်ရာယောဂါတွေလည်းကျွန်တော်တို့ဖြစ်ပါတယ်အဲနောက်တစ်ခုကကျွန်တော်တို့ကဒီleptospirosis လို့ခေါ်တဲ့ယောဂါတချို့လည်းဖြစ်နိုင်တာကိုကျွန်တော်တို့တွေ့ရှိရပါတယ်။အဲနောက်တစ်ခုကဒါကတော့ကျွန်တော်တို့ဒီယောဂါတွေပေါ့နော်။နောက်ဘာဖြစ်လာနေလဲဆိုတော့ကျွန်တော်တို့ဒီ morning ကာလမှာဆိုလို့ရှိရင်ကျွန်တော်တို့အထူးသဖြင့်ဒီကလေးတွေရေနစ်တာတွေပါတယ်ကျွန်တော်ကြုံရတယ်။အဲနောက်တစ်ခုကကျွန်တော်တို့ deadline ပေးဆုံးတာလည်းရှိနေတယ်။ဟုတ်တယ်။အဲနောက်တစ်ခုကကျွန်တော်တို့ဟိုဒီကားလန်ကူးတာအဲအဲ့ဂျင်တိုက်မှုတွေခြားစပြေပေါ့ဂျင်နဲ့တိုက်မှုတွေအဲ့လိုမျိုးတွေမှာကလေးတွေဖြစ်တော့ဟုတ်ကဲ့ပါအဲ့အဲ့လိုမျိုးဖြစ်တဲ့အကြောင်းမလို့အဲ့ကလေးတွေမှာခုနောက်ဆုံးပြောတဲ့ဟာတွေကတော့ဒါယောဂါတော့မဟုတ်ဘူးဖြစ်နိုင်ရှိတယ်ရှေ့ကခုနဆွေးနွေးသွားတာကတော့အဲ့ကျွန်တော်ယောဂါနဲ့ပတ်သက်တဲ့ဟာတွေဖြစ်ပါတယ်ဟုတ်ဆရာအဲ့ဆိုရင်မိုးရသည်မှာပေါ့နော်သမီးတို့ကြမ်းကြမ်းမာနေဖို့တည်းဆိုရင်နိုင်နာမှာရှိရဲပေါ့ဟိုမိဘကြီးကလည်းကိုယ့်ရဲ့သားသမီးတွေကိုအကြောင်းပို့လိုက်တယ်ဆိုလို့ရှိရင်ကိုဘက်ကနေပြီးတော့ပြင်ဆင်ပြီးသွားပြီ။ဒါပေမဲ့ကလေးကလည်းကြောင်းရောက်လို့ရှိရင်သူသူ့လုံးစီနေနေရမှာမဟုတ်ဘူး။ဆော်လိုက်စရာရဲ့။ဟုတ်တယ်။ဟိုတော်ငယ်ချင်းတွေကိုတွန်းလိုက်ဖယ်လိုက်။မလေးပေပေါ့ပြတာသူတို့တော်တော်ကာယအားဖြစ်တော့ကောင်းတယ်ပေါ့။ဟုတ်ပါဘူး။အဲ့လိုမျိုးသူတို့ရဲ့ကြောင်းနှင်းမှာနေထိုင်မှုနဲ့ပတ်သက်ပြီးတော့ဆရာဘာယူချိုးပြီးတော့မိဘရဲ့တည်ထားတယ်လဲ။အဓိကတော့ဒီကလေးတွေကိုဒီတကွေတန်ရှင်ထုတ်တက်အောင်ပေါ့နော်သင်ထားပေးရမယ်အထူးသဖြင့်ကျွန်တော်တို့ကဒီလက်တန်ရှင်ရပို့ရေးကြည့်တာပေါ့နော်အဲတို့တခုမှကစားပြီးတဲ့ခါတိုင်းအစာစားပြီးတာဒါပေါ့အစာမစားခင်အိမ်သားပြန်လာပြီးတိုင်းကျွန်တော်တို့လက်ဒီပါတခြားဆက်ပြန်နေစေးတဲ့အခြေအနေလုပ်ပေးရမယ်နောက်တကွေတန်ရှင်ပေါ့နော်အဲ့ဒါကိုလုတ်တက်အောင်လေ့ကျင့်ပေးရမယ်အဲနောက်တစ်ခုကဒီကြောင်းမှာဆော့တဲ့အခါမှာလေခုနပြောတယ်ပေါ့ကျွန်တော်တို့ဒီမိုးရေထဲမှာမဆော့ဘူးပေါ့နော်အဲမိုးလေးတွေအဲကျွန်တော်တို့ဟိုဒီဆိုင်နဲ့ချာမှားမယ်။နောက်ကလေးအတွက်လည်းကျွန်တော်တို့ကဥမာမိုးကဆိုရင်မိုးကပေါ့။ငါထီးဆိုရင်ထီးတစ်ခါတည်းဆောင်ပေးလိုက်ရမယ်။နောက်တစ်ခါမိဘနဲ့အရေးကြီးတာဒီအစားအသောက်ပြင်ဆင်ပေးနိုင်ဖို့ပေါ့နော်။တကယ်လို့သာအစားအသောက်ဟိုကွာပြင်ဆင်နိုင်တဲ့အချိန်ရခဲ့တယ်ဆိုရင်တော့ကလေးကိုပူပူနွေးနွေးနဲ့တခြားစီစဉ်ပေးလိုက်ဖို့လိုတယ်။အထူးသဖြင့်ကလေးတွေကရင်နာစာမစားမီရောပေါ့နော်။နောက်ရေတောက်တဲ့အခါမှာလည်းကျွန်တော်တို့ကဒီတောက်သုံးရင်တန့်ရှင်းဖို့လိုတယ်။ရေတန့်ချာရင်ပူကောင်းတယ်။အလိုမဟုတ်ဘူးဆိုလည်းကျွန်တော်တို့ကြိုချက်ပြီးတောက်တဲ့ရေတွေပါကျွန်တော်စီစဉ်ပေးလိုက်ဖို့လိုပါတယ်။ဟုတ်ပါပါဆရာ။ဒီတော့ဒါမျိုးပေါ်မှာနေတဲ့လူတွေအနေနဲ့ကတော့အခြေခံကျန်းမာရေးစောင့်ရှောက်မှုရောအလုံးသိကြတယ်။အခုဒါခေတ္တပြုံမရနေ live နဲ့လားဆိုတော့တနင်္ဂနွေနေ့အတိုင်းတားနဲ့ကြည့်နေခါမှာတချို့ဟိုယောဂါတွေထူပြောတာကဒီနေဘက်တွေပေါ့နော်ဆရာ။ဒါပြီးတော့ကျန်းမာရေးစောင့်ရှောက်မှုအသိပညာလည်းဒါရောက်တာပေါ့တာနေတယ်ပေါ့နော်။အဲ့တော့သူတွေအနေနဲ့မိုးရင်းမှာဒါလူကြီးတွေရောကလေးတွေရောဘလို့ချက်တွေကိုအဓိကအားဖြင့်ပေါ့နော်။ line နာဆောင်ရွက်တင်လဲဆိုတာလည်းပြောပြပါ။အထူးသဖြင့်ကျွန်တော်တို့ဒီကျေးလက် data တွေမှာဆိုလည်းဒါတော့အဖြစ်ပြရတာပေါ့နော်။နောက်ဒီခုနပြောစို့ပေါ့ကျွန်တော်တရင်ချက်လက်ရောက်တာအားနေတယ်။နောက်ကျန်းမာရေးအခြေခံအားနေတဲ့ကြောင့်မလို့ကျွန်တော်တို့အထူးသဖြင့်ဒီ one by one show တွေဖြားနာတာတွေစသဖြင့်ပေါ့အဲ့ဒါတွေနောက်သွေးနှုန်တုပ်ကွေးလိုဟာမျိုးတွေဖြစ်တတ်တယ်။ဒါကြောင့်မို့ဒါတွေကိုကျွန်တော်တို့ကဆရာသိဖို့လိုတာပေါ့နော်။အထူးသဖြင့်ဒီတောင်သုံးရေတန်ရှင်းဖို့လိုတယ်။အဲတကယ်လို့ကတောင်သုံးရေမတန်ရှင်းခင်ကျွန်တော်ရေကြိုချက်တောက်ဖို့လိုတယ်။အဲနောက်တစ်ခုကကျွန်တော်တို့ကဥမာကလေးတွေကိုဥမာသွေးနှုန်တုပ်ကွေးရမှာဖြစ်အောင်ဆိုလို့ရှိရင်ဒီချင်းတော်နဲ့နေရောညရောအိပ်ဖို့လိုတယ်။နောက်ကလေးတွေလေဝင်တစ်ထပ်ကောင်းတဲ့နေရာတွေမှာသူတို့
အိတ်ဖို့လိုတယ်ဆော့ဖို့လိုတယ်ပေါ့နော်အဲနောက်ပြီးတော့နေလက်ဘက်တကယ်လို့သူတို့ဟာဖြစ်တယ်ဆိုလို့ရှိရင်ဒီအင်ဂျင်လက်ရှိပေါင်းကြီးလက်ရှိလေးနဲ့ဆော့ခိုင်းဖို့လိုတယ်ပေါ့နော်အဲနောက်တော့ကျွန်တော်တို့ကစားပြီးတဲ့အခါမှာအဲလက်ကိုအမြဲတမ်းဆေးဖို့ဆိုတာလေးကိုအမြဲတမ်းပြောပြဖို့လိုတယ်ပေါ့နော်ဂျင်နာစာတွေပါမစားဖို့လည်းပြောပြရအောင်လက်ဆေးပြီးပြီလားဟုတ်ကဲ့ဒီလက်ဆေးတာကနော်ဟုတ်ကဲ့တော်တော်လွယ်ကူတဲ့အလေးအထားဆိုမယ်တော့ဘာကိုအထီးရောက်တယ်ဟုတ်ပါတယ်ဆရာဒီကနေ့နေတာအဲ့လက်ဆေးကိုပတ်စံမကုန်မဲနဲ့ကာကွယ်တဲ့ဟာပေါ့နော်တော်တော်များများယောဂတွေရဲ့ဒီ40ရာခိုင်နှုန်းတော်တို့ချုပ်ပညာရှင်တွေကပြောတယ်အဲကာကွယ်ပြီးသားဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဟိုဆောင်းနေဆိုရင်တချို့ကပြောတယ်ခဏခဏလက်ဆေးလို့ဆိုတော့အမှန်တော့ကျွန်တော်ကဟိုယွန်လို့တော့မဟုတ်ဘူးအဲဟိုလူနာစီကကူးမှလည်းဖြစ်တယ်ကျွန်တော်တို့စီကလူနာလည်းဟိုယောဂလည်းလူနာစီကိုကူးမှလည်းစိတ်ပူတယ်အဲကျွန်တော်တို့ကလူနာကင်ပြီးတာပဲဖြစ်တခုဆိုရင်အမြဲတမ်းအလေးကျင့်ပေါ့နော်ရေဆေးတယ်တခါကျရင်ကျွန်တော်တို့ဒီ spray နဲ့လောက်တာလည်းဂုံးနေပါရင်ကျွန်တော်တို့တုတ်လိုက်တာပေါ့နော်ဆိုတော့ပြောချင်တာဟို cross infection လို့ခေါ်တယ်တခြားတော့ကူးဆက်တာကိုကျွန်တော်ယော့စီတာပါအထူးဖြစ်တော့ဟုတ်ဟုတ်ကလေးငယ်ဒီနေ့ကကလေးတွေ့ရပဲဒီကားလေးဆိုတော့လေကလေးငယ်လေးတွေမှာဒီမိုးရင်းမှာဆိုရင်ဆရာခုနပြောသားဆိုလို့ဒါသွေးလွန်တုပ်ကွေးပေါ့နော်သွေးလွန်တုပ်ကွေးကတော်တော်အဖြစ်များတယ်သွေးလွန်တုပ်ကွေးပြင်နောက်ထပ်ကောတခြားဘလူရောဂါမျိုးတွေကပို့ပြီးရဖြစ်နိုင်တယ်ဒါမေမေတို့ပေါ့နော်ကြိုတင်ပြီးတည်ပြီးကာကွယ်လို့ရအောင်အထူးသဖြင့်တော့အဲ့ဒီခုနຢາດີບໍຕົກກວີດາອພິມຍາແລ້ວປີ້ວັນແປກວັນຊໍບໍເນາະເຈົ້າເຮົາມະນິດກະສູ່ຍັງກໍມາຕະຄູຜິດຕົວໄປຕໍ່ລະຍັກກວດຕະຄູລົງມາຕໍ່ມິມິນທັນທັນຜິດຕົວລະບໍເນາະວັນແປກວັນຊໍວ່າໂຕກະຕະດີຖ້າມາວ່າຊໍດາກະລີ້ດີແລ້ວເຕຊົງຫນາຍໃນອະນິທາທີ່ຜິດຫນາຍມາແລ້ວດາຈັ່ງບໍ່ລູກວັນແປກວັນຊໍແລ້ວກະຢູ່ໄຊບໍ່ຫຼຸແລ້ວນອກຄຸນາຢາດີບໍຕົກກວີວ່າໂຕເຮົາອພິມຍາວ່າເຈົ້າເຮົາຊິມາຢູ່ງັດພຍາໂຕດາງັດພຍາທີຕາດີມາຜິດຫນາຍເຈບໍອະດິກະອພິມຍາໂຕອີ່ວັນແປກວັນຊໍບໍທຸກທະພິສາຕ້ອງແນ່ຢີມາຕັນຊິນລູບໍເນາະຫົກແກຕောက်ຕົງຍີມາຕັນຊິນລູບໍຫົກဒါပေမဲ့တမင်းမေးချင်တာလေဖျားဖျားရည်ရာသီပေါ့နော်ဖျားရည်ရာသီဆိုဖျားပြီဆိုလူတွေကလေဒါတမင်းကလေးလေးတွေပေါ့စိတ်တိုက်တယ်ဟုတ်ကဲ့စံပြုတ်ကျွေးရယ်ဟုတ်ကဲ့ဒါပေမဲ့ဝမ်းလျှောလို့ဖျားနေတာမျိုးဟုတ်ကဲ့ဝမ်းလျှောနေတာမျိုးဆိုရင်ဓာတ်စာရည်တောက်တာကြတော့ဆရာနည်းနည်းလေးပြောဆရာရှိရယ်လို့ပြောတချို့တော့အဲဒီဓာတ်စာကသူ့ခန္ဓာကိုယ်ကိုယ်တွင်းရည်အတိုင်းသူကလောက်ထားဆိုတော့ဓာတ်စာရည်တောက်သုံးမှုမှလည်းဆရာဘလို့ရွေးချယ်တဲ့လေဘလောက်တောက်တယ်လဲတချို့ကတဘူးတောက်ရင်ရပြီတော့အောင်မေးတာတမျိုးဆိုဖျားတော့ကနှစ်လီတာတလီတာဆိုရေးတာမဟုတ်ပါဘူးဟုတ်ပါတယ်ဖြားမယ်ဆိုလို့ရှိရင်ဝမ်းလျှောမယ်ဆိုလို့ရှိရင်ပေါ့နော်ဓာတ်စာရည်တောက်သုံးမှုအပုံစံတွေနဲ့သိပြရစီအထူးသဖြင့်တော့ကျွန်တော်တို့ကဒီဓာတ်စာတောက်ရမယ်ဆိုအတိတော်တော်များလည်းရှိလာတယ်တို့ဆိုခုနတောက်ပုံတောင်းဒီမှန်လို့လည်းလို့တာပေါ့နော်ဥပမာကျွန်တော်တို့ဖြားတိုင်းတော့ဓာတ်စာတောက်ခိုင်းတာတော့မဟုတ်ဘူးအဲဒါမှတချို့ကလေးတွေမှာအဲ့လိုဖြစ်နိုင်ခြေရှိတယ်ဆိုဓာတ်စာတွေ तू တောက်ချင်တယ်တော့ပေါ့အဲနောက်တစ်ခါဝမ်းလျှောတဲ့အခါမှာကျွန်တော်တို့ကကိုသွားတဲ့ပမာဏအတိုင်းပြန်တောက်ဖို့လိုတယ်အဲဥပမာကိုဘယ်လောက်ထိသွားခဲ့လဲအဲ့သွားတဲ့အတိုင်းဆိုပြန်တောက်ပြန်တော့ပြန်တော့ပေါ့နော်တချို့လည်းစိတ်ပူလွန်ပြီးတော့တချို့ကလေးဖျားနေဒီဓာတ်စာရိုက်တိုက်တဲ့ခါကျခါခါကျရင်ကလေးကဒီသူ့ရဲ့သွေးထဲမှာစားတဲ့တွေကများလာအဲ့အဲ့လိုမျိုးကျတော့လည်းကလေးတွေပြန်ရင်အန်ဒီပြန်ဖြစ်သွားပြန်ဆိုတော့အကြောင်းမို့ကျွန်တော်ကဟိုတန်ဆေးလွန်ပေးဆိုတဲ့အတိုင်းဟိုနည်းနည်းတော့ညှိပြီးတော့ပေါ့လေမကလေးကဒါကဝမ်းလျှောတယ်ပါဇက်ကပါအန်နေပြီဆိုတော့ကျွန်တော်ကဒါသတိထားတော့ဟုတ်ကဲ့အဲ့အဲ့လိုမျိုးပေါ့နောက်ဆုံးမှဖျားပြီးဒီလိုရာသီမှာကလေးဖျားတယ်နှစ်ရက်သုံးရက်ဆက်ကြာလာပြီဆိုတော့အဲ့ကျွန်တော်တို့နီးစက်ရာဆေးရုံဆေးခန်းကိုနော်ကျမ်းမာရေးဌာနတွေမှာပြသဖို့လိုတယ်အဲဓာတ်စာလည်းခုနပြောသူပေါ့ဟိုအများတန်းတောက်ရမယ်တောက်ရမယ်လို့တော့မဟုတ်ဘူးသို့တော်ဥမာဝမ်းသွားတဲ့အချိန်ကြီးများလာပြီအဲဆိုရင်တော့တိုက်ရမယ်နောက်ကလေးလည်းတောက်နိုင်တယ်လို့ပေါ့တခါကျရင်ကလေးတွေညင်းတော့ညင်းတော့ကလေးကိုကြွားလာအားနဲ့အဲ့လိုမန်နဲ့တိုက်တဲ့ခါကျကလေးကမတောက်ချင်ဘူးဆိုတော့သူတောက်ချင်လောင်လည်းကျွန်တော်တို့တိုက်ရမယ်နေထားလည်းရှိပါတယ်အထူးသဖြင့်တော့ကျွန်တော်ကဒီဓာတ်စာကတော့အငံတက်လေးပေါ့ဒါကခုကလေးကြိုက်အောင်ဆိုကျွန်တော်တို့ taste လေးတွေပေါ့နော်အရာဒါတွေအယောင်တွေကိုအဲလိုမျိုးပေါ့အဲလေးကလေးတွေတောက်ချင်တဲ့ဟာဖြစ်အောင်တော့ချို့ရဖန်တီးပေးတာရှိပါတယ်ဟုတ်ကဲ့ဆရာအဲ့ဒါလေးဆိုတခါတော့မေးခြင်းတယ်တချို့ကလည်းအဲ့လိုအရသာပါတဲ့ဟာမဟုတ်ဟိုဟိုကလေးတွေကတောက်တာကိုဆိုတော့မျိုးစုံတမျိုးငယ်တော့လည်းအရသာပါတဲ့ဟာမဟုတ်ဟာကြောင့်အငန်သက်တသက်ကြီးဖြစ်နေရောလေဆိုဘယ်ဟာပို့ပြီးထိရောက်လဲပေါ့နော်ဟုတ်ဟိုထိရောက်ပါတယ်ဟိုအထူးသဖြင့်ကျွန်တော်တို့ကတော့ဒီအငံတက်ပါတယ်ဆိုတော့အထူးသဖြင့်ကျွန်တော်ကစားတဲ့ဆုံးချုံရင်အန်ဒီရရှိတာပေါ့နော်အထားသဖြင့်ကျွန်တော်ဆိုဒီယမ်တနောက်ဆိုပိုတက်ဆီယမ်တို့ဓာတ်မျိုးတွေပေါ့အဲ့ဒါကျွန်တော်ကပြေးဝအောင်ဆိုချော်ပြီးထားတဲ့သဘောပါအဲ့ဒါကြောင့်မို့ကျွန်တော်တို့ကဒီသူအရသာပါတယ်ဆိုလဲပြဿနာမရှိပါဘူးကျွန်တော်တို့ကလေးတွေဆိုလဲတချို့ဆိုလဲရေစုတဲ့ဗျားလေးတွေနဲ့တချို့လဲအုံနံ့လေးတွေအုံရင်လေးတွေတချို့လဲဒီလိမ္မော်အနံ့လေးတွေနဲ့အဲ့လိုပြေးထားပြီးကလေးရဲ့စိတ်ပေါ့နော်တောက်ချင်စိတ်ပေါအောင်ပေါ့ကျွန်တော်ပြပြတဲ့အတိုင်းနေရှိပါလားအချို့ကတော့ကျွန်တော်တို့ဒီ WHO ဆန်ရှင်ဆန်ရှင်နဲ့မြေအောင်လှုပ်ထားတဲ့ခါတွေရှိပါတယ်အဲ့ဒါနဲ့တချို့ကလည်းအဲ့ဒါပဲတိုက်ရမယ်ဆိုရင်နေသားလည်းရှိပါတယ်ဆက်တချို့ကဓာတ်စာကလေဟိုခန္ဓာကိုယ်မှာရေဓာတ်ဆုံးရှုံးမှုက2မျိုးပေါ့နော်ချွေထွက်လို့လည်းသူမျိုးဆုံးရှုံးတယ်ဝမ်းသွားလို့လည်းဆုံးရှုံးတယ်အဲ့ခါမှာတဲ့ချွေထွက်လို့ပြန်ဖြည့်တဲ့ဓာတ်စာရည်နဲ့ဝမ်းသွားလို့ပြန်ဖြည့်တဲ့စာရည်မတူဘူးဆိုပြီးတော့လည်းအဲ့လိုပြောတယ်ပေါ့ပြောစာရည်ရှိစရာအဲ့ဒီအမှန်လေးကိုသမီးတို့ပြောပြပါအဲ့ဒီဟာတော့ကျွန်တော်တို့ကဒီလိုပါ
ဟိုချွေးတက်တယ်ဆိုတော့ကျွန်တော်ကဒီချွေးနဲ့ဒီရေဓာတ်ကိုစားတဲ့ကိုဆုံးရှုံးပေါ့နော်အဲဝင်သွားတဲ့အခါမှာတော့ကျွန်တော်ကဒီရေဓာတ်ကိုခုနပြောတဲ့ဒီဟိုကက်မီကယ်ခေါ်ပါပေါ့နော်အဆိုဒီယမ်တို့ပိုတက်ဆီယမ်တို့စသဖြင့်အဲ့ဒီခန္ဓာကိုယ်ရဲ့ဓာတုပစ္စည်းတွေဆုံးရှုံးတာပေါ့နော်အဲ့တော့မို့ဟိုအမှန်တော့ဒီဖော်မူလာကတော့တိတ်မကွာပါဘူးအတူတူပါပဲအတူတူပါပဲဒါပေမဲ့အခုနောက်ပိုင်းတော့တချို့ကအဲ့လိုဟာပေါ့လေတချို့ကလည်းဟိုဟိုမသေးစုံမတော့နဲ့ဟိုအငံပဲတော့အချွတ်ဒါပေမဲ့ခုနပြောသူပေါ့ဒါပေမဲ့ကျွန်တော်တို့ဒီဆန်းချင်းဆန်းချင်းမှီဖို့တော့လိုတာပေါ့နော်ဒီကျမ်းမာရေးကမ္ဘာကျမ်းမာရေးအဖွဲ့ကနေပြဋ္ဌာန်းထားတဲ့ဆန်းချင်းဆန်းချင်းမှီဖို့တော့လိုတယ်အဲခုနပြောသူပေါ့ချွေးထွက်လုံနေဆိုလဲကျွန်တော်ကဒါဓာစားတွေပါတောက်ရပါပေါ့နော်အဲလိုပေါ့ဟုတ်ကဲ့ဟုတ်ကဲဒါစားရေဘယ်လိုတောက်ရမလဲသိသွားရေသိသွားရေခလေးမပြောနဲ့နော်ဟုတ်တယ်ဟုတ်ဆိုလဲဓာစားကိုလေလူရဲ့ဝူဝူဘွားဘွားတွေ့ကြတယ်ဒါဓာစားအဲ့ဒီလောက်တောက်အောင်မလဲဟိုတဘူးတောက်ရင်ရပြီမဟုတ်ဘူးဆရာဝန်ကနှစ်ဘူးဆိုတော့နင်းကန်ပြောအဲ့ပေါ့ကိုတောက်နိုင်တယ်လောက်ပါနောက်ပြီးတော့ကျွန်တော်ဖြော်ထားပြီးသားဆိုရင်24နာရီအတွင်းတောက်ပါရယ်ဆိုတာဟုတ်ကဲ့အဲ့ဒီတော့ကျွန်တော်လည်းမေးပြီးတော့ပါဖြစ်တာပေါ့အဲ့တော့ကျွန်တော်တို့ဆိုလည်းအမြဲတမ်းကလေးတွေဆိုပြီးမှားပါတယ်မိဘတွေကိုလေဟိုသူတောက်နိုင်တယ်လောက်သူဟိုလောက်ပဲတိုက်ပါပေါ့နော်ဘာလို့ဆိုကလေးကငင်းတဲ့ခါကျတော့မတိုက်တဲ့ခါကျတော့လေနောက်ဆိုကြောက်သွားမှာဆိုတော့နောက်ဆိုဓာစားဆိုကလေးကရှောင်သွားတာပဲဖြစ်မှာဒီရဲ့စိတ်ပိုင်းဆိုင်ရာကြဟုတ်ကဲ့ဟုတ်ကဲ့အဲ့တော့တီးဆောင်လည်းတောက်နေရတော့အိမ်မပြောင်းနှမို့ဆိုလို့ရင်ဟိုငန်းငန်းရေးပဲတောက်နေရအဲတီးဆောင်ရေလို့ဟိုပါပေါ့ဒါကတော့ကျွန်တော်ရေဘူးကပြောလိုက်တာပေါ့လေသို့တော်တော့တကယ်ကြီးကျွန်တော်တို့ဖြစ်လာပြီဆိုတော့ခုနကဒီအငန်းတက်ကတော့ပို့ပြီးတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ဟုတ်ပါအဲ့တော့ဟိုသမီးတို့ဟိုနောက်အခုလာမယ့်တစ်ပိုင်းကျတော့ပရိသတ်တွေဖုန်းဆက်ပြီးမေးရအောင်ပါပေါ့နော်ဟုတ်ကဲ့ဆရာဖုန်းဆက်မယ်ဆိုလို့ရှိရင်တော့ဖုန်းနံပါတ်က399 450 599 466ဖြစ်ပါတယ်ဒီဖုန်းဆက်ရမှာပါနော်အဲ့တော့ဒီဖုန်းဆက်ပြီဆိုရင်ပရိသတ်တွေကကိုယ့်ရဲ့သားသမီးတွေတူမတွေတသိချင်တာလေးမေးလို့ရပါရဲ့ရှင်ဟုတ်တယ်မိုးရဲမှာပေါ့နော်ဒါကျမ်းမာရေးဆောက်ရှောက်မှုနဲ့ပတ်သက်ပြီးတော့ဒါဆရာကိုရန်ဖြည့်သွားမှလည်းဖြစ်တယ်။အဲကြောင့်ဖုန်းခေါ်တဲ့ခါမှာပေါ့နော်ဒါအချက်3လေးပေးချင်ပါတယ်ပေါ့ဒါဖြစ်နေကြပါ။ဟုတ်တယ်။ဖုန်းခေါ်တဲ့ခါမှာဟို TV တန်လေးပေါ့နော်နည်းနည်းလေးတိုးပေးဖို့ရယ်ပြီးတော့ TV နဲ့နည်းနည်းဝေးရလေးမှာပေါ့နော်ဆက်ပါပေါ့နော်ဒါလေးနဲ့ပတ်သက်ပြောချင်ပါတယ်ဘာဖြစ်လို့ဆိုခေါ်တဲ့ခါမှာဒါဖြစ်နေတဲ့ပြဿနာလေးမို့လို့ပါနော်။ဒါပရိသတ်ကြီးနေနဲ့ဒါတိုက်ရိုက်ဖုန်းခေါ်ဆိုမှုအစီအစဉ်လေးမို့လို့ဒါလက်လွတ်ဆုံးရှုံးသွားမှဆိုလို့လည်းပြောကြပေးတာလည်းဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါ။ကဲဒီတော့ပြီမလို့ဒီမှာခဏလေးရန်နာပါမယ်ခဏနေရင်ဒါပရိသတ်ရဲ့ဖုန်းခေါ်ဆိုမှုကိုဆရာကိုယ်တိုင်ကိုကြဖြေချပေးသွားမှာဖြစ်တဲ့အတွက်ဒါဖုန်းလေးတွေကိုအစင်သည့်ဒါမင်းမဲ့မင်းကုန်းလေးနဲ့စဉ်းစားပြီးတော့စောင့်နေပေးပါခဏကြာလို့ရှင်မိမိတို့ပြန်လာခဲ့ပါမယ်နော်